လီယူဆိုင်ရှာမလို့တော့တကူလုံးကိုမကြိုက်ရလိမ့်ထားတယ်မကြိုက်ရမင်္ဂလာပါရှင်ဆယ်လူဒီဗီမနက်ခင်းသတင်းစာအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ဩဂတ်22ရက်နေ့ထုတ် 70 Daily သတင်းစာထဲမှာဖော်ပြထားတဲ့သတင်းတွေကထူးခြားတဲ့သတင်းတွေကိုပြောပြပေးပါမယ်ကျမဆွေမသိန်းလွန်ပါပြည်သူစစ်ခေါင်းဆောင်တဦးတိုက်ခိုက်ခံရလို့တေဆုံးသွားပါတယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်ကကျေးရွာတစ်ခုရဲ့ပြည်သူစစ်ခေါင်းဆောင်တဦးကိုတအောင်လက်နက်ကိုင်အဖွဲ့ TNL ဘက်ကလာရောက်တိုက်ခိုက်လို့တေဆုံးခဲ့တယ်လို့တပ်မတော်နေရဲတပ်ဖွဲ့တောင်းရှိသူတွေကပြောပါတယ်တအောင်အဖွဲ့ TNL ကိုကန့်အဖွဲ့ MNDAA ရခိုင်အဖွဲ့ AA တို့ဟာဌာနေပြည်သူစစ်တွေကိုတပ်မတော်နေစစ်ရေးပူးပေါင်းဆောင်ရွက်တာတွေမပြုတ်လောက်ကြဖို့ရာသတိပေးထားတာပါအဲ့ဒါပြီးတဲ့နောက်3ရက်မြောက်နေ့ August 20ရက်ညမှာတော့မယံပြည်သူစစ်ခေါင်းဆောင်ရဲ့နေအိမ်ကိုလာရောက်တိုက်ခိုက်မှုဖြစ်ပွားခဲ့တာပါအခင်းဖြစ်ပွားရာဒေသဟာလက်တလောမှာလုံခြုံရေးစိုးမိုးနိုင်တာမရှိသေးကြောင်းနဲ့ဒီတပ်မတော်ကရှင်းလင်းရေးတွေလှုပ်ဆောင်နေရတယ်လို့ရဲမှူးချုပ်ကပြောထားပြီးတော့ဒေသခံပြည်သူတွေအနေနဲ့သတိထားသွားလာကြဖို့လည်းတိုက်တွန်းထားတာပါ TNL ရဲ့ပြောရေးဆိုခွင့်ရှိသူဘုံမိုင်းအိုက်ကျော်ပြောတာကဒီကနေ့တိုက်ပွဲဖြစ်ပါတယ်ဒါပေမဲ့အသေးစိတ်တော့မသိရသေးပါဘူးဖြစ်တာကလမ်းမပေါ်မှာဖြစ်တာပါမူဆယ်နဲ့လာရှိုးကြကကုတ်ခိုင်နာတဝိုက်ပါတစ်ဖက်နဲ့တစ်ဖက်ရင်ဆိုင်နေကြပါတယ်အထူးသဖြင့်တော့ကုတ်ခိုင်နာမှာတိုက်ပွဲဖြစ်ပွားလိုက်နားလိုက်ဖြစ်နေပါတယ်လို့ဆိုပါတယ်မလေးမူဆယ်ကားလမ်းအပအဝင်လုံခြုံရေးထိန်းချုပ်နိုင်ဖို့ရတက်မတော်ဘက်ကဆောင်ရွက်နေတယ်လို့ဘုံမှုချုပ်ဝန်ထွန်းကဆိုပါတယ်တခါမြောက်ပိုင်းအဖွဲ့ခေါင်းဆောင်တွေကိုတရုတ်အထူးကိုယ်စားလှယ်ကခေါ်ယူတွေ့ဆုံခဲ့ပါတယ်တရုတ်အထူးကိုယ်စားလှယ်နဲ့မြောက်ပိုင်းလက်နက်ကိုင်အဖွဲ့ရဲ့ခေါင်းဆောင်တွေ August 20ရက်နေ့တုန်းကတရုတ်နိုင်ငံမှာတွေ့ဆုံခဲ့တယ်လို့ကချင်လက်နက်ကိုင်အဖွဲ့ KIOKE ပြောရေးဆိုခွင့်ရှိသူဘုံမူကြီးနော်ဘူးကပြောပါတယ်ဒီအစည်းအဝေးကိုတက်ရောက်ခဲ့တဲ့ခေါင်းဆောင်တွေပြန်မရောက်သေးလို့ဘယ်လိုကိစ္စရရက်တွေကိုဆွေးနွေးတယ်လဲဆိုတာမသိရသေးပေမဲ့လည်းလက်တလောဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့သက်ဆိုင်နိုင်တယ်လို့ဘုံမူကြီးနော်ဘူးကပြောပါတယ်ငင်းချင်းရင်းနဲ့လုံခြုံရေးဆိုင်ရာမြန်မာ Institute ရဲ့အမှုဆောင်ဒါရိုက်တာဒေါက်တာမင်းစောဦးပြောတာကမြောက်ပိုင်း၃ဘွဲ့ကတိုက်ခိုက်မှုတွေလှုပ်ဆောင်တဲ့နေရာမှာမြန်မာတရုတ်နေဆက်ကုန်သွယ်ရေးကိုပိတ်ဖို့ကြိုးစားတာကိုတွေ့ရကြောင်းနဲ့ဒီကိစ္စဟာတရုတ်နိုင်ငံနဲ့တိုက်ရိုက်သက်ဆိုင်လာတာကြောင့်တရုတ်နိုင်ငံကဒီပြင်းပြင်းထန်ထန်ပြောနိုင်တဲ့သဘောရှိတယ်ဆိုပြီးမှတ်ချက်ပြုပါတယ်တရုတ်ဘက်ကတော့မမထန်ထန်ပြောလာပြီဆိုရင်ဒီအဖွဲ့အစည်းတွေအနေနဲ့ဆန့်ကျင်ပြီးတော့လုံရဲဖို့တိတ်တော့မလွယ်ပါဘူးဘာကြောင့်လဲဆိုတော့တရုတ်နိုင်ငံအပေါ်မှာမိခိုရတာတွေအရန်များနေတာကိုလို့မှတ်ချက်ပေးပါတယ်မြောက်ပိုင်းအဖွဲ့ရဲ့လက်နက်ခဲယံမိကြောက်ဟာတရုတ်နိုင်ငံဘက်ကနေအဓိကရရှိထားတာလို့လည်းသူကပြောပါသေးတယ်တခါတောင်မြေပြိုတဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ပြောချင်ပါတယ်မလတ်တောင်အနီးမှာရှိတဲ့တောင်တလုံးမြေလွာအက်ကွဲနေလို့တောင်ပေါ်မှာရှိတဲ့ဇီရီငယ်တချို့ကိုရွှေ့ပြောင်းထားရပါတယ်။ပေါင်မြို့နယ်တဲပြူကုန်းကျေးရွာအနီးမှာရှိတဲ့တောင်တထောင်ဟာလူနေအိမ်တွေရှိရာဘက်မှာမြေလွာအက်ကွဲကြောင်းတွေဖြစ်ပေါ်နေလို့တောင်ပေါ်မှာရှိတဲ့ဇီရီငယ်တချို့ကိုဌာနဆိုင်ရာကမနေ့တုန်းကရွှေ့ပြောင်းခဲ့ရပါတယ်။ဒါအပြင်မိုးဆက်ကောင်းနိုင်လို့တောင်မြေပြိုတဲ့အန်ဒီယာတွေရှိနေတယ်လို့ဘူမိဗေဒပညာရှင်တွေကသတိပေးပါတယ်လူများပြားတည်ဆုံခဲ့တဲ့မလတ်တောင်မြေပြိုကျမှုဖြစ်တဲ့နေရာနဲ့မလန်းမကန်းမှာရှိတဲ့အောင်ဆက်ကြာဇီရီဖျားကုန်းတောင်ဟာမြေလွာအက်ကွဲချောင်းတွေစဖြစ်နေပြီးတော့အရန်စီတီလေးစုဟာလူနေ area တွေနဲ့ရန်ကုန်မော်လမြိုင်ကားလမ်းမဘက်ကိုရိုင်းကြနေလို့ရွှေ့ပြောင်းခဲ့ရတာပါမွန်ပြည်နယ်မြို့နယ်တွေမှာတော့တကြောပြန်မိုးကောင်းနေပြီးတော့ပေါင်မြို့နယ်မှာ August 21ရက်နေ့တုန်းကမိုးရေချိန်6လက်မကျော်အထိရွာသွန်းခဲ့တာပါမွန်ပြည်နယ်နဲ့တနင်္သာရီတိုင်းမှာမိုးကောင်းမယ်ဆိုရင်တောင်မြေပြိုကျမှုအန်ဒီရဲ့ကြီးမားနေလို့တောင်ရှိသူတွေကကြိုတင်စီမံဖို့ရာဘူမိဗေဒပညာရှင်တွေကအထူးသတိပေးထားပါတယ်မလတ်တောင်မြေပြိုမှုဖြစ်စဉ်ကိုလာရောက်ကြည့်ရှုခဲ့တဲ့ဒုတိယသမ္မတဦးဟန်နရီဘန်တီယူရဲ့ခီးစင်မှာလိုက်ပါလာတဲ့ဘူမိဗေဒကျွမ်းကျင်သူတွေကတော့ပေါင်မြို့နယ်မှာမိုးရေချိန်6လက်မှကျော်တယ်ဆိုရင်တော့မြေပြိုနိုင်တဲ့အန်ဒီယာတွေရှိနေတယ်လို့သတိပေးပါတယ်။ August 21ရက်နေ့တုန်းကမွန်ပြည်နယ်မှာပုံမှန်ထက်တိတိတသာမိုးကောင်းခဲ့တာပါ။ပေါင်မြို့နယ်မှာတော့မိုးရေချိန်က 9.29 လက်မှ၊ကြိုက်ဒုံမြို့နယ်မှာ 9.81 လက်မှ၊ကြိုက်မယောမြို့နယ်တွေမှာ 9.23 လက်မှတွေရွာခဲ့ရမှာတော့မြေပြိုမှုဘေးအတွက်အထူးသတိထားရမယ့်ကာလဖြစ်နေရပါ။တောင်ကြီးမှာနေထိုင်သူတွေအတွက်ဘေးအန္တရာယ်ကြိုတင်ကာကွယ်ရေးအစီအမံတွေနဲ့ပတ်သက်လို့မွန်ပြည်နယ်အစိုးရကတိကျပြောထားတာမရှိသေးပါဘူး။မွန်ပြည်နယ်အစိုးရစီကိုမနေ့ကညကဒီ7 day daily သတင်းစာကဖုန်းနဲ့ဆက်သွယ်ဖို့ကြိုးစားပေးမယ်မရသေးပါဘူးမိုးကောင်းမယ်ဆိုလို့ရှိရင်မြေပြိုတဲ့ဘေးအပြင်ရေပေးပါသတိပြုကြဖို့ရပညာရှင်တွေကသတိပေးနေပါတယ်မွန်တနင်္သာရီတိုင်းဒေသကြီးအပြင်ဒေသချင်းထိစပ်နေတဲ့ကရင်ပြည်နယ်တွေမှာပါဒီပုံမှန်ထက်မိုးကောင်းနေတာပါဒီဒေသ3ခုဟာခုရက်ပိုင်းအတွင်းမိုးကြီးနိုင်တယ်လို့လည်းမိုးစလကသတိပေးထားပါတယ်ဒါအပြင်ပဲခူးရန်ကုန်အရာရီတိုင်းဒေသကြီးချင်းနယ်ရခိုင်ပြည်နယ်တွေမှာနေရာကွက်မိုးကြီးနိုင်တယ်လို့သတိပေးထားလို့ရေပေးနဲ့မြေပြိုမှုဘေးအန္တရာယ်တွေကိုထူးသတိပြုကြရမှာပါ
နောက်မြေပြိုမဲ့ NDA နဲ့ပတ်သက်တဲ့နောက်သတင်းတစ်ပုဒ်ကိုဆက်ချင်ပါတယ်ပုံတောင်ပုံညာဒေသရဲ့အစိတ်အပိုင်းမှာပါဝင်တဲ့စကိုင်းတိုင်းဒေသကြီးပလဲမြို့နယ်မှာရှိတဲ့မြေလွတ်အပ်ကွဲမှုဖြစ်ပေါ်နေလို့တောင်ချီမှာနေထိုင်ကြသူတွေအနေနဲ့ယာယီရွှေ့ပြောင်းနေထိုင်ကြဖို့တိုင်းဒေသကြီးအစိုးရကညွှန်ကြားထားပါတယ်ပလဲနယ်ကံကောလမ်းပိုင်းမိုင်66နဲ့68မိုင်အနီးမှာရှိတဲ့ပုံတောင်ပေါ်မှာအလျားပေ80ခန်းအကျယ်ဆဲလက်မခန့်မြေလွတ်အပ်ကြောင်းကြီးတချို့ကိုတွေ့ရလို့ဒေသခံတွေအနေနဲ့ဘေးလွတ်ရာကိုယာယီရွှေ့ပြောင်းနေထိုင်ကြဖို့တိုင်းဒေသကြီးအစိုးရကညွှန်ကြားထားတာပါမြေပြိုချနိုင်တဲ့ဘက်မှာရေနံလက်ရက်တွန်းနေတူးတဲ့လောက်ကွက်တွေလည်းရှိနေလို့ပြိုချမယ်ဆိုလို့ရှိရင်ထိခိုက်မှုမရှိစေရေးကြိုပြီးတော့စီမံကြဖို့လိုပါတယ်။စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ကလည်းမကြမီမှာအဲ့ဒီနေရာကိုတွားရောက်ဖို့ရပြင်ဆင်နေတယ်လို့သိရပါတယ်။ပုံတောင်ပုံညာတောင်နှန်းဟာ2013လုံးကပြိုချခဲ့ဘူးပြီးဒီအဲ့ဒီကတော့လူနေအိမ်တွေမရှိတဲ့ဘက်ကိုပြိုချတာဖြစ်လို့ထိခိုက်မှုမရှိခဲ့ဘူးလို့ပြောပါတယ်။ပုံတောင်ပုံညာတောင်တန်းတစ်လျှောက်မှာဒီသဲကြောက်ရွှင်ကြောက်နဲ့ဒီရီလာကြောက်တွေနဲ့ဖွဲ့စည်းထားတာဖြစ်လို့မိုးကောင်းမယ်ဆိုလို့ရှိရင်မြေပြိုနိုင်တဲ့အန်ဒီယယ်တွေရှိနေတယ်လို့ဘူမိဗေဒပညာရှင်တွေကသတိပေးထားတာပါ 7 TV ရဲ့မနေ့ကင်းသတင်းစာအစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်